အခုပါသူတို့တင်းကျုံနေနေပြီဆိုတော့လေအဖေနဲ့အမေတို့တင်းကျုံမှာဒီမနေ့အောင်ကတော့ဘို့ပေါ့ဒါဒီတမ်နယ်ကလည်းအခုစိတ်နှံတော့ဆိုင်အစ်စ်ဖွင့်လာတာဆိုတော့လေဒါစစ်စစ်တွေရောက်နေသလိုဖေးနဲ့မိတို့လာရောက်အားပေးလို့လာတော့ဟာစိတ်နှံတော့ဆိုင်ကလေဟိုသူကဟိုညီမယတနာလောကမှာ25နှစ်ရှိပြီဆိုတော့လေကြာပြီပဲပေါ့နော်နောက်စိတ်နှံတော့ဆိုင်ရဲ့ဟိုရက်တီလာရဲ့ကာလရောနောက်ပြီးတော့ quality ဘိုင်းဆိုင်ရာရောဟိုဒီကလက်ဝဲယတနာဘိုင်းဆိုင်ရာရောအရင်ကအာမခံချက်တွေရှိတဲ့အတွက်ပရိသတ်ရဲ့ကြိုက်နစ်တဲ့ဆိုင်ဒီဇိုင်းတွေနဲ့ brand တွေနဲ့အခုချိန်ဒီရက်တီလာဖြစ်တဲ့အတွက်ဘာလို့လဲဆိုတော့အများကြီး customerအာတူနေလေယုံကြည်ချက်စိတ်ချသွားတော့အင်းလည်းအားပေးပါတယ်ဟာဘယ်ဘူးလဲဝါဆိုဆိုရင်အဲ့လိုလေအသက်ထွက်တဲ့ဟာလေးလေအဲ့လိုအခုကျတော့လူငယ်ဆိုတော့လေအဲ့လို fancy ပုံစံလေးတွေဝတ်တာများတယ်အဲ့လိုမျိုးဟိုကျိုးလေးတွေမှာအဲ့လိုအတီးလေးတွေပါတာအဲ့လိုနဂတ်လေးတွေမှာအဲ့လိုမျိုးပေါ့နော်အဲ့လိုငွေလေးတွေပါတယ်ပေါ့အဲ့လို fancy လူငယ်အကြိုက်ပုံစံလေးတွေအများကြီးဝယ်ပြတယ်ဟာဒီ terminal ကစိတ်နှံတော်ရဲ့အသက်ဆိုင်လေးဖြစ်တဲ့အတွက် design တစ်တည်းကြီးပဲဟာကျင်နာရလို့ကြားလို့အခုတို့နှစ်ယောက်ကဒီကိုအပြေးလာတာပေါ့နော်ဒီနေ့ကတော့အဖေနဲ့အမေတို့ကဝါဆိုတော့ subscribe အနေနဲ့ဝယ်သွားမှာပါအာတည်င်းကြည့်ကြရင်ကတော့ဘို့ပေါ့နော်ဟာစုဖြစ်တာပေါ့နော်အခုဆိုရင်ဟိုစုလို့ကောင်းတဲ့အချိန်မှာပေါ့နော်ဒီလက်ဝဲယတနာတွေကိုဝါဆိုတော့စုကြရဲအရင်တော့ကတော့ဝါဆိုငငယ်တော့ကတော့အဲ့လိုပေါ့နော်ဟိုစိုက်အိတ်လေးတွေ brand တွေအရင်ယူရဲပေါ့အခုအသက်ကြီးလာတော့နည်းနည်းတိလာရပေါ့နော်တမိုးကြီးရဲ့ဒီစိတ်ရှူယတနာလေးတွေကကို့အတွက်ကမပြောက်ပြက်ဘူးအမြဲတမ်းဆုထားတဲ့အရာလေးဖြစ်တယ်ပေါ့နော်ဒီချိန်မှာလည်းနောက်ပြီးတော့ဟိုစိတ်ဆိုင်တော်များများက promotion စီစဉ်လေးလည်းရှိတယ်ဝယ်ယူအားပေးတဲ့ customer တွေကိုလည်း price လေးနဲ့အဆင်ပြေအောင်ဈေးနှုန်းလေးတွေကလုပ်ပေးထားတာဖြစ်တဲ့အတွက်အားပေးရတဲ့လူတွေလည်းတန်တယ်လို့ထင်တယ်ပေါ့နော်အရေးသွေးကောင်းမွန်တဲ့ဟာကိုသူ price နဲ့ဟောရမှာဖြစ်တဲ့အတွက်ပေါ့နော်ဒီချိန်ကဝယ်စုလို့ကောင်းမွန်တယ်လို့ပါဆိုပြောချင်ပါတယ်ဟာပါတော့စိန်ကြိုက်တယ်စိန်ကြိုက်တယ်ဟာရွှေလည်းကြိုက်ပါတယ်ဘာလို့စိန်မှာပါပြီးသားဆိုတော့ရွှေနဲ့တွဲလောက်ထားတာဆိုတော့လေရွှေလည်းပါ main ကလေးတွေအတွက်ကတော့လက်ဝဲယတနာဝင်လိုက်ပြီဆိုတာလေကိုကိုကိုအရင်ချက်တည်ရှိရပေါ့ခံစားရတာပေါ့နော်အဲ့လိုဘယ်လိုပဲပြောလက်ဝဲယတနာဆိုရင်ဒီတယောက်မှာအရင်ဟုတ်အရေးပါတယ်ဆိုတော့ချက်တယ်ပေါ့နော်သူ့ဟာလေးနဲ့တူပေါ့အရင်တမိုးကြီးကမဟုတ်ရင်တော့မှကိုနဲ့လိုက်ပြမဲ့ကိုဝင်နိုင်မဲ့အော်ဟိုပါပေါ့နော်လည်းပဲတန်းစားလေးရှိတယ်ဆိုရင်ကိုယ်နဲ့ live ဖတ်တဲ့ဟာလေးဝတ်လို့ရှိရင်ငွေနဲ့ချိနေပြည့်စုံနေတဲ့အချက်တွေကိုရှိမယ်လို့ကတော့ယုံကြည်ရဲ့မိန်းကလေးတိုင်းကလည်းလက်ဝဲယတနာကိုအရင်ကြိုက်ကြတာလို့ဆိုမမပြောလို့ပါပဲမိန်းကလေးအကုန်လုံးများလေဒီဟာရွှေဖြစ်ဖြစ်စိမ့်ဖြစ်ဖြစ်အကုန်လုံးဝတ်လိုက်တယ်ကိုယ်ဘယ်လိုပြောလဲကိုယ်ကောဖီတန်လည်းရှိသွားတယ်သင်သာဆိုလို့ရှိရင်အမျိုးတစ်ခုခုလက်ဝဲယတနာလေးဝတ်လိုက်တယ်လေဒါပဲပြကိုယ်ကိုအဟာအရင်လာသွားပြီးအရင်ကတည်းကရှိသွားပြီဆိုပြီးအဲ့ကောဖီတန်ရှိသွားပြီဖြစ်နေခံစားရပါတော့ကျွန်တော်တော့အမြဲတမ်းကြောက်နေကြရတယ်ဒီခါလေးကလက်ပလာနေတော့ကိုရောပဲဘူးပေးရတာပါဒီနေ့တော့ဘာ surprise တိုက်မလဲမသိသေးဘူးအမြဲတမ်းအမားလို့ support တိုက်ပေးရတယ်အမားလို့အကြရှိမမအရန်သူကလေဘိုးဘိုးလေးအများကြီးလက်ပေးရသူကတော့ဒီနေ့လက်ပလာနေတယ်သူကဘိုးဘိုးလာရတယ်အဲကြောက်လို့ရှိရင်အော်သူ့ကိုအမ်သူကြိုက်တဲ့တစ္စည်းလေးတွေပါလေတော့ပေးရပါတော့ပြောတာပေါ့နော်ရင်တော့တော့မိသားစုထဲမှာကိုကအငယ်လို့ဖြစ်နေတာပေါ့အခုကိုနောက်မှာလည်းသူတို့တွေကချက်လာကြပြီဆိုတော့ကိုကအကတော့ခံအမနေရရောက်သွားတာပေါ့အဲ့လိုလေးတွေရှိတာပေါ့ပီတိဖြစ်ပါတယ်အဲ့လိုတစ်ခါကြရင်ကိုမောင်နှမတွေပေါ့မိသားစုတွေစုံပြီးတော့အဲ့လိုကတော့ကြရပါညာရှိတယ်ဟုတ်ကြပါရှင့်ပတိချုပ်တော်များတော့အရင်တော့ကတော့မိသားစုတွေကပေါ့နော်ဟိုခီးသွားကြတယ်အဲ့လိုမိသားစုတွေအကုန်လုံးစုပြီးမိသားစုလည်းများတော့ခီးသွားကြတယ်အခုနောက်ပိုင်းကတော့အလုပ်လေးတွေကလည်းကိုစီနဲ့ဖြစ်လာကြတယ်အရွယ်လေးကလည်းရောက်လာကြပြီဆိုတော့ဟိုတိတ်ပြီးတော့မထွက်ပြစ်ကြဘူးဒါပေမဲ့တင်းကျွကြရင်တော့ခီးမသွားပြင်းတော့မှမိသားစုစုံပြီးတော့အိမ်မှာမုန်းလှုပ်စားတာလို့ပေါ့နော်အမတ်တရားလေးတွေတော့အများနဲ့လုပ်ဖြစ်ပါတယ်ဟုတ်တင်းကျွကတော့လေလူကြီးမိဘတွေကတော့အများနဲ့ပါပေါ့နော်ဝါသူတို့ဆိုရင်လည်းအဲ့လိုအမတ်တရားဖြစ်စေမဲ့လက်ဆောင်ပစ္စည်းလေးတွေလည်းအများနဲ့ကတော့ဖြစ်တာများတယ်ပေါ့နော်ဟိုမိဘသူမဆိုးတော့လက်ဝဲတနာတွေကတော့ကြိုက်ကြပါပဲပေါ့နော်ကိုတံမိုးရှိတဲ့ပစ္စည်းလေးတွေကိုရဲ့ချွေးနှံစာလေးနဲ့ပဲဖြစ်ဖြစ်ပေါ့နော်ကိုရဲ့ဆုထားတဲ့မိုးကိုလေးနဲ့ပဲဖြစ်ဖြစ်မိဘတွေကိုတော့ကြာမိဘတွေကအမြဲတမ်းပီတိဖြစ်ပါတယ်အဲ့ကြောင့်ဝါသူတို့ရဲ့အမြဲတမ်းတည်င်းကျုပ်ပဲဖြစ်စေပေါ့နော်ကိုအတွက်မိနဖာကိုမွေးနေ့လက်ဆောင်ပေးတယ်ပဲဖြစ်စေပေါ့နော်အဲ့လိုတံမိုးရှိတဲ့အရာလေးတွေကိုကိုရဲ့ချွေးနှံစာလေးနဲ့မိုးကိုလေးနဲ့ဆုပြီးအမြဲတမ်းဝယ်ပေးနေရှိပါတယ်ကိုတည်င်းကျုပ်လည်းရောက်တော့မယ်ဆိုတော့အားလုံးကလည်းကိုရဲ့မိဘတွေကိုကတော့ကြမယ်လူကြီးမိဘတွေကိုကတော့ကြမယ်ဆိုရင်ဒီလိုဟိုမှမရရဖြစ်ပဲလက်ဆောင်လေးတွေကိုကိုရဲ့မိုးဘူးလေးနဲ့ဆုပြီးတော့ဝယ်ပြီးကတော့မယ်ဆိုရင်ပေါ့နော်အစီအစီလောက်ပါတယ်အဲ့တော့ကြောင့်ပါဆိုတာစိတ်နှံတော်ကိုလည်း live update ကိုဆိုတာဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပါ